ခ992ခုနှစ်မြန်မာနိုင်ငံတရားစီရင်တော်စာမျက်နှာနံပါတ်69မအေးမြနှင့်ကြီတော်စုမြန်မာနိုင်ငံတော်အီစီရင်တော်အိုရီယိုပုတ်ကိုအထက်တန်းရှိနေဥအောင်ခိုင်ဦးအထက်တန်းရှိနေဒေါ်ပြပြဖြူနှင့်တရားလွတ်တော်ရှိနေဦးထိန်လင်းဦးမီသားစုတို့မှစီစဉ်ဆောင်ရွက်ပြီးဒေါ်ဆိုးစနာတို့မှဖတ်ကြားခြင်းဖြစ်ပါသည်ပြိမှုဆိုင်ရာအယူခံမှုတရားရုံးချုပ်တရားသူကြီးဦးကျော်ဝင်းရှိတွင်မအေးမြနှင့် တီတော်စမြမနိုင်ငံတော်လူတက်မှုတွေတေသူနဲ့ရရှိတော်ဒံယာမှာဒံယာရပြီးနောက်တေစုံတရားပြောဆိုနိုင်ခြင်းမရှိကြ။ကျွမ်းကျင်သူဆရာဝန်ဤထွက်ဆိုချက်ရှိသည့်အခြေအနေတွင်တေသူကမသိမီပြောကြခဲ့သည်ဟုသောထွက်ဆိုချက်တစ်ခုရဖြင့်ပြတ်မှုထင်ရှားစီရင်မှုမပြည့်သင်ခြင်း။ဆုံးဖြတ်ချက်တေသူကမသိမီပြောစကားအရာတိတိဆိုသူဤထွက်ချက်သာ ပြခင်ပေါ်အ धिक ညှဉ်းဆဲရှိသည့်အခြေအနေတွင်တည်သူသည်လယ်ပင်တွင်ဒဏ်ရာရရှိပြီးနောက်အော်နိုင်ပြောနိုင်တတိယနိုင်စရာအကြောင်းမရှိတော့ပေ။နေရာတွင်ပင်တည်ဆုံရမြဒဏ်ရာရခဲ့ကြောင်းကြွဲ့တဲ့သူဆရာဝန်ဤထွက်ဆိုချက်အရာပေါ်လွင်နေသည်။တည်သူပြောစကားအရာတိရပါသည်ဆိုသောမောင်အေးသောလူပြတိတ်ဤထွက်ဆိုချက်မှတန်တရားဝင်စရာရှိနေပေသည်။အယူခံတရားလိုတို့အတွက် ဦးကံမြိုင်တရားရုံကျွှင်နေအယူကံတရားခဏ်အတွက်ဥမြငင်းလက်ထောက်ညွှန်ကြရမူရှင်နေကျုံယတရားရေးအကြံပေးဥကြွန်ပေးဒုတိယညွှန်ကြရမူတရားယုံကျုံစခိုင်းတိုင်းတရားယုံစခိုင်းမျိုးနယ်စုပြစ်မှုကြီးအမှတ်ဆက်ခုံရင်ဆောင်60တွင်မအေးမြင့်အားပြစ်မှုစာရုပ်အုပ်ရေပေါင်း300နှင့်2အရအလုံး2800နှင့်2နှစ်ကြာခန့်စီရန်အမိန့်ချမှတ်ခဲ့သည်။ လအေးမြင့်ကရင်းအမိတ်ကိုမကြင်နဲ့၍တရားယုံကျုံသူဤအယူခံမှုကိုတင့်သွဲလာခြင်းဖြစ်သည်အမှုမှာ1989ခုနှစ်တလပိုင်း31ရက်နေ့တနာ yı ခန့်တွင်မောင်စိန်လွင်သည်မြောက်ဖတ်မိုင်ဝက်ခန့်ရှိလယ်ကွင်းသို့သွားခြင်းမူဟုမိခင်တော်ခင်ကြီးအားပြောဆို၍နေအိမ်မှထွက်သွားရာ나 yı ဝက်ခန့်အကြတွင်မြေဖြစ်သူမောင်အေးစော့ကြည်လာပြီးမောင်စိန်လွင်မှာရင်းမြောင်းထဲတွင်သွေးများဖြစ်လဲနေသည်ကို တွေ့ရကြ။မအေးမြင့်ကခုန်လိုက်တာလို့ပြောပြသိရှိရကြခြင်း။သမီးဖြစ်သူမရွှေမမြင့်မြင့်စံအိနီချင်းမဥတေမတန်းချူမခင်စောရူပါရှိ၍သိကြခြင်း။မောင်စိန်လွင်တိတ်ဆုံးပြီးနောက်မိခင်တော်ခင်ကြီးကတိုက်ချက်ရေးပွန့်သောအမှုဖြစ်ပြီးအယူခံတရားလိုကတည်သူဤတေကံဤထွက်ချက်နှင့်ပတ်သက်၍ထောက်ခံချက်မရှိသောမောင်အေးစောဤဖတ်ဆိုချက်တစ်ခုတည်းကိုသာအလေးပေးသုံးသက်၍ ပြမှုထင်ရှားစီရေခဲ့ခြင်းမှာမှာရင်ကြောင့်အ धिक ထား၍တင်ပြသည်လူလာအမှုတွဲကိုလည်လာသည့်အခါမောင်အေးစုံလူပြတေတေသူဣမိခေဒေါခင်ยีလူပြနှင်းမောင်ရွှေတူလူပြတော့မောင်ကျော်စီရလူပြလီမတ်တန်းချူလူပြတဆင်မမျက်မျက်စံလူပြ၁၄တို့အပါအဝင်တတ်သိ၂၀ကိုစစ်စေး၍ဓမ္မတူထမိန်တထဲနှင့်ပစိုးရအာ ဓာရုပေရာစီယဝံထမစံသက်စစ်စေခဲ့သည့်တသက်ေခန်ဆာလင်အပါအဝင်တသက်ေခန်စာမည်ဆွဲအထိအထောက်ထားများရာယူလျက်မအေးမြင့်သည်မောင်စိန်တွင်ကိုတမင်းရီစာချင်းတွေ့စေတေဆုံးသွားစေခဲ့ခြင်းဖြင့်ပြမှုဆိုင်ရာဥပရေပုံမှ3နှစ်နှစ်အရဆွဲချက်တင်ခဲ့သည်ကိုတွေ့ရှိရသည်တိရခန်ကအပြစ်မရှိကြောင်းရင်းဆိုပြီးကိုရိုင်းတသက်ေအဖြစ်စစ်ခန်ကတသက်ေပြရွေထုချေသည်တိရခန်က ချင်းဖြစ်နေကမိမိအိမ်တွင်စက်ချုပ်နေကြညီသည်ပစ္စည်းကိုမှရဲတူပေးအပ်ခဲ့ခြင်းမရှိကြတသက်ကံကားငယ်ရှိအပ်ပေးသူလက်မှတ်မှမိမိဤလက်မှတ်မှန်ကန်တော်လေရဲစကံတွင်လက်မှတ်ရထူပေးခဲ့ခြင်းဖြစ်ကြောင်းဖြင့်ထွက်ဆိုထားသည်ဤအမှုတွင်အယူခံတရားလူကအပြစ်မရှိကြောင်းလုံးဝငြင်းဆိုထားသည်တေသူမောင်းဆိုင်လွင်အားမအေးမြင့်ကတတ်ခဲ့သည်ဆိုခြင်းနှင့်ဆက်လျင်းပြီးမြင်တွေ့သည့်ရှိသူတစ်စုံတဦးမျှလည်းမရှိ အခြားသောတတိကံအထောက်ထားလဲအခိုင်အမာရှိသည်ကိုမတွေ့ရပါဘီ။ဒေါ်ပန်းလူပြ၉သည်အခင်းထဲတွင်ပေါင်းတည်နေစဉ်အေးစော်အေးစော်ဟုအော်တန်ကြ၍ငူးမြင့်အတွင်းရီချိုးနေသောမောင်အေးစော်မောင်ကျော်ဇေယျတို့အခေါ်ကားတွားကြည့်စီသည်။ရှင်တို့တွားကြည့်ရန်ပြော၍မောင်အေးစော်လူပြ၁မောင်ရွှေတူလူပြ၃နှင့်မောင်ကျော်ဇေယျလူပြ၄တို့တွားကြည့်ကြသည်။မောင်အေးစော် လူပြတည်ဤထွက်ဆိုကြမြအရာကျွန်တော်တို့နှိကုကြော်စီရာကုရှူတိုးတို့ဥဆံအောင်ဤကြောင့်ခင်းပတ်တို့တွားကြည့်ပါသည်ဟု၎င်းကျွန်တော်ကဥဆိုင်လွေအားလေးလေးဆိုင်လွေဘသူခုတ်တာလေဟုမိရာကုဆိုင်လွေကအေးမြင့်ခုတ်တာဟုပြောပါသည်ကုဆိုင်လွေမှမအေးမြင့်ကချင်း၍ခုတ်တာဟုပြောပါသည်ဟု၎င်းထွက်ဆိုထားသည်ကိုတွေ့ရသည်တွေ့ရ၍အတူတွားရောက်ကြည့်ကြသူများ၃ဦးရှိရာ တေသူကရင်းသူပြောဆိုခဲ့ကြသောမောင်အေးသောလူပြတဲ့ဤထွက်ချက်သာရှိပြီးကြာနှစ်ဦးဖြစ်သောမောင်ကျော်ဇေယျနှင့်မောင်ရွှေတူတို့ကရင်းအချက်ကိုထောက်ခံထားကြသည်ကိုမတွေ့ရှိရပြီးအမှုတမှုလုံးတွင်အ धिक အဖျင်မောင်အေးသောဤထွက်ဆိုချက်အရာတေသူကတေဂါဤပြောဆိုချက်ကိုကြားသိပါသည်ဆိုသောအချက်သာရှိရာရင်းအချက်ကိုလည်းအတူတွားသူများကထောက်ခံမှုမရှိသဖြင့် တတိယဖြင့်ချင်းချင်းစီစီရန်လိုအပ်ပေသည်ထို့သို့စီစီပါကတေတူမောဆိုင်လွင်သည်တေကံဤတွင်အမှန်ပင်တတိရှိသော်လည်းစကားပြောနိုင်သော်လည်းစကားပြောနိုင်လျင်လည်း၎င်းကိုမအေးမြင့်ခုန်ပါသည်ဆိုသောစကားကိုတတိရှိစဉ်ပြောနိုင်သော်သို့သည့်အချက်များကို記စုရပေမည်ဒေါ်ပန်းလူပြကိုဤထွက်ချက်များအယအေးစော်၏အေးစော်၏ဟုအော်တန်ကြားတီကိုထွက်ဆိုထားတော်လေ မောင်အေးသောလူပြားတ í ထွက်ချက်အရာပင်ဒေါ်ပန်းက"ကယ်ပါအောင်ကယ်ပါအောင်ဟုအော်တန်ကြားရဲဟုပြောချောင်းတွေ့ရသည်၎င်းတို့ချင်းပင်ကွဲလွဲနေသည့်ဖြစ်ရာတေသူရရှိသောဒဏ်ရာအတိန်နှင့်အရာရှင်းသူအော်ခေါ်ပြီးဆက်လက်ပြောနိုင်ခြင်းရှိမရှိစိစစ်ရန်လိုအပ်သည်တေသူဤအလောင်းကိုခွဲစိတ်စစ်ဆေးသောဒေါက်တာမြင့်မြင့်စံလူပြား၁၆ဤတွေ့ရှိချက်များအရာအလောင်းဤလေဘညာဘက်တွင်အလည်အားလေးလတ်မှ nên nala ma pya shakan ya to khu atwin chatta mya athi nat tho dan ya twi chaw ma ji pyae ni thi dan ya ma mauk cha te se na thi dan ya myu phit thi hu phaw pya tha thi twi chaw ma ji pyae twa tha phyin dan ya yashit daw niya nai pin atat te so nai thi anitha phit thi hu thwat so tha thi to ya re tho mya athi mauk cha te law daw le bin twi le la ma a mya na la ma pyae sha dan ya ya la ya twi chaw ma ji pyae ka ၄ရွေပင်တည်ဆုံးနိုင်သူနှင့်ပတ်သက်၍ဆရာဝန်ကစစ်ဆေးရာ၌တရားခဏ်ဤရှိနေနိုင်ငံတော်ဗတ်မှလိုက်ပါသောဥပဒေအရရှိနေစစ်ဆေးစီရင်သည့်တိုင်းတရားသူကြီးတို့ကဆရာဝန်အားတည်သူရရှိသောဒံယာเจ้าအော်ခေါ်နိုင်သည့်အခြေအနေရှိမရှိဒံယာရပီးလျင်ပြီးချင်းအော်ခေါ်နိုင်မှာကလည်းဆက်လက်၍တည်သည့်ရှိမရှိတည်သည့်ရှိသေးပါကစကားပြောနိုင်ခြင်းရှိမရှိ စကားပြောနိုင်ပါကလေတည်နှင့်ရှင်၍အမှန်အကန်ပြောဆိုနိုင်ခြင်းရှိမရှိတို့ကိုမေးမြှောက်ဖို့ထုံလူအပ်ပြီရှင်အချက်များကိုစစ်ဆေးဖို့ထုံခြင်းရှိသည်နှင့်အမျှအမှုကိုအမှန်ရအောင်တောင်းတဆုံးဖြတ်နိုင်မည်မဟုတ်ကြောင်းဖြင့်ရခင်တရားယုံချုပ်တရားသူကြီးကမှတ်ချက်ပြု၍ဆရာဝန်အားအထပ်ဖို့ပြပါလူအပ်သည့်တတ်သိခတ်ချက်များရယူလျက်အမှုတွဲနှင့်တကွပြန်လည်တင်ပြရန် ကျိမှုစာရကျထုံးဥပရေပုံမှ၄၂၈အရညွံ့ကြခဲ့သည်ရှင်းညွံ့ကြခြင်းအရာစီအဝွန်တော်မြင့်မြင့်ဆန်းအားစခိုင်းတိုင်းတရာယုံမှပြန်ခေါ်စစ်စေးကြရာဒေါ်မြင့်မြင့်ဆန်းကအောက်ပါအတိုင်းထွက်ဆိုထားသည်ကိုတွေ့ရှိရသည်အလောင်းဤလေးဘင်းမှညာဘက်တွင်အလက်ရလေးလက်မှအနားနှစ်လက်မှပြက်ရှဒဏ်ရာတစ်ခုအတွင်းချက်သားများအထိလက်သောဒဏ်ရာ တွေ့သောမကြီးပြက်နေသည့်ဒံယာမှာမုန်းချသေးနေသည့်ဒံယာဖြစ်သည်ဟုဖော်ပြထွက်ဆိုခဲ့ပါသည်။တေသူရရှိသောဒံယာကြောင့်အော်ခေါ်နိုင်သည့်အခြေအနေမရှိပါ။ထိုအခြေတွင်တေသူအနေနှင့်တည်ရှိနိုင်မည်လဲမဟုတ်ပါ။တေသူအနေနှင့်စကားပြောနိုင်သည့်အခြေအနေလဲမရှိပါ။တေသူအနေဖြင့်ဒံယာရရှိပြီးနောက်ချက်ချင်းပင်အခင်းဖြစ်နေရာ၌တိုက်ဆုံနိုင်သည့်အနေထားဖြစ်၍ညီသည့်စကားမျိုးမှ ပြောဆိုနိုင်ပြီအချိန်တွင်လုံးဝမရှိပါဟု၍ထွက်ဆိုသည်။ရှင်းထွက်ဆိုချက်နှင့်ဆက်လျဉ်း၍တရားခံရှိနေဥပဒေအရရှိသူကပြန်လည်မေးမြန်းထားခြင်းမရှိသည်ကိုတွေ့ရှိရသည်။ဤနေရာတွင်တေသူကမသိမီဒဏ်ရာရရှိသည့်အချိန်တွင်ဒဏ်ရာနှင့်ပင်၎င်းအားမအေးမြင့်ပြုလုပ်ခဲ့ပါသည်ဟု၍ပြောဆိုခဲ့ကြောင်းကြားသိပါသည်ဆိုသောထွက်ဆိုချက်တစ်ခုသာရှိပြီး ခြင်းထွက်ဆိုကြမှာလဲတေသူရရှိသည့်တန်ရာနေထရာစကားပြောနိုင်သည့်အခြေအနေတွင်မရှိသည့်အကြောင်းပေါပေါနေသည့်အချက်ကြောင့်တေသူစကားပြောကြပါသည်ဆိုခြင်းမှာတန်တရားဝန်စီရာရှိနေသည့်ရှင့်နေကျော်ုံမှလိုက်ပါဆောင်ရွက်သောဥပဒေအရာရှိကမူဆရာဝင်ဤပြစ်မှုဆိုင်ရာကြက်ထောက်ဥပဒေပုံးမှ428အရာထပ်မံစစ်ဆေးခြင်းအရာဆိုလျေ တေသူသည်ရရှိသောဒဏ်ရာကြောင့်အော်ခေါ်နိုင်ခြင်း၊စကားပြောနိုင်ခြင်းမရှိဟုဆိုတော်လေ။တေသူဒဏ်ရာရရှိစဉ်ကမတိမီသွေးပူ၍စိတ်လုံရှားပြီးဤဆက်ရာသူကိုအော်ခေါ်နိုင်ကြောင်လဲဖြစ်နိုင်ပေလိမ့်မည်။မြင့်မြင့်တက်သေးများဤထွက်စုခြင်းအရာတေသူကအော်ခေါ်၍တွားရောက်ကြိရှုကြကြသောပေါ်ပေါက်သည်။ဆီယဝိုဤထင်မြင်ချက်ကိုလုံးဝအုတ်တော့လက်ခံနိုင်စရာမရှိဟုတုံးတက်တင်ပြထားသည်။တို့ရာတွင် ဤအမှု၌မျက်မြင်သက်ပြီးမရှိပြီ။တေသူကမသိမီပြောစကားအရာတိတိဆိုသူဤထွက်ချက်သာတရားခမ်းပေါ်အ धिक ညီဆုံချက်ရှိသည့်အခြေအနေတွင်တေသူသည်လယ်ပင်တွင်ဒံရရရှိပြီးနောက်အော်နိုင်ပြောနိုင်တတိယနိုင်စရာအကြောင်းမရှိတော့ပေ။နေရာတွင်ပင်တေစုံရမြိဒံရရခဲ့ကြောင်းကျွဲတဲ့သူဆရာဝင်ဤထွက်ဆိုချက်အရာပေါ်လွင်နေသည်။တေသူပြောစကားအရာတိရပါသည်ဆိုသောမောက်အေးသော လူပြတဤထွက်ဆိုကြမှာတန်တရားဝင်စရာရှိနေပေသည်၎င်းဤထွက်ဆိုကြမှာအပါလေအချားမြင်တည်သောတက်တည်သော၎င်းတည်သူအားတက်တိလက်တယ်မှာတိရခဏ်မအေးမြင်သာဖြစ်ရမည်ဟု၍တတစ်ချကောက်ယူနိုင်လောက်သည့်ခွင်းဆက်မပြတ်သောတက်တည်ခဏ်ချက်သော၎င်းအခိုင်မရှိသည့်နှင့်အမျှဤအမှုမှာအယူခံတရားလူအားတန်တရားအကျိုးကိုခန့်စား권ပြုရပေမည်ထို့ကြောင့် ဤအယူကံမှုကိုခွင်ပြ၍အယူကံတရားလိုမအေးမြင့်အာစကိုင်းတိုင်းတရားယောစကိုင်းမျိုးနယ်စုကပြည့်မှုဆာယဥပရေပုံမှ3နှစ်နှစ်အရာအလုံးနှစ်ထောင်တန်ခုနှစ်နှစ်ကြာခံစီရံချမှတ်ခဲ့သည်အမိန့်ကိုပယ်ဖျက်၍၎င်းအမှုမှအပိအပြတ်လွတ်ချောင်းအမိန့်ချမှတ်လိုက်သည်